မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့စိမအောင်တဲ့လူငယ်တွေကိုလည်းစစ်သားစုဆောင်ထားဖို့စစ်ကောင်စီညွှန်ကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်နိုင်ငံအနှံ့တိုက်ပွဲတွေတိုင်းဆစ်ဆုံနေတဲ့စစ်ကောင်စီဟာပြည်သူစစ်မှုထမ်းဥပဒေအရစစ်မှုထမ်းစင်ခေါ်ရမှာစိမအောင်တဲ့လူငယ်တွေကိုလည်းစစ်သားစုဆောင်ထားဖို့ညွှန်ကြားထားတယ်လို့တက်တွင်သတင်းရင်းမြစ်တွေရဲ့ပြောပြချက်အရသိရပါတယ်ပြည်သူ့စစ်မှုထမ်းဥပဒေအရစစ်စစ်ဘုတ်အဖွဲ့ကပြည်သူ့စစ်မှုထမ်းဘုတ်အမည်မသိလျော်သူဖြစ်ကြောင်းသတ်မှတ်ထားတဲ့သူတွေကိုစစ်တပ်ထံဝင်ဖို့ကင်းလွတ်ခွင့်ရှိတယ်လို့ပြဋ္ဌာန်းထားပေမဲ့လက်ရှိမှာတော့ရောဂါအခံရှိသူတွေအပါအဝင်အိတ်ဆိုင်ပွေရောဂါပိုးကူးသူတွေကအစစစ်သားစုဆောင်ဖို့ညွှန်ကြားထားတာပါတက်တွင်သတင်းချင်းမြစ်တူရဲ့ပြောပြချက်အရစစ်မှုထမ်းစင်ခေါ်ရမှာရောဂါအခံရှိသူတွေအပါအဝင်ခြေကျိုးလက်ကျိုးတွေကအစဈေးအောင်ခွင့်ပေးခိုင်းထားတယ်လို့ဈေးအစင်းလိုက်သတ်မှတ်ပြီးအတင်းကျပ်စစ်မှုထမ်းကိုင်းဖို့ညွှန်ကြားထားတယ်လို့တန်လွင်တိုင်းကိုပြောပါတယ်စေတက်တွေကိုဘလို့ညွှန်ကြားထားလဲဆိုရင်နှစ်လအတွင်းစေးစစ်နိုင်အောင်လုပ်ခိုင်းထားတဲ့စေးစစ်တဲ့နေရာမှာအိတ်ဆိုင်ပွေရောဂါပိုးဘီပိုးနဲ့ခြေကျိုးလက်ကျိုးတွေတောင်မှပဲစေးအဆင့်ကျလို့မရဘူးသူတို့က ABC ဆိုပြီးပဲပိတ်ပိုင်ခွင့်ရှိတဲ့ A ဆိုရင်တန်တန်မာမာပေါ့စစ်တိုက်လို့ရတယ်ပေါ့ B ဆိုရင်တတ်မှတ်ထားတဲ့နှလုံးရောဂါရှိတာလို့ဆိုရင်တော့လမ်းမှာရှိတဲ့ဘန်တွေကိုလုံခြုံရေးလုပ်ရမယ်မြို့ဝင်မြို့ထွက်တွေမှာကင်းဆောင်ရမယ် C ကတော့အိတ်ဆိုင်ပွေဖြစ်တဲ့သူတို့ဘီပိုးရှိတဲ့သူတို့ပြီးလို့ရှိရင်ခြေထောက်ကျိုးနေတဲ့သူတို့လက်ပြတ်နေတဲ့သူတို့ဆိုရင်ရုံးဌာနတွေပေါ့တိုင်းစစ်ဌာနချုပ်တွေတရင်ရုံးတွေကသွားပြီးတော့တာဝန်ထမ်းဆောင်ရမယ်လို့ပြောထားတယ်အဲ့ဒီလိုညွှန်ကြားထားတယ်ဟုဆိုပါတယ်ပြည်သူ့စစ်မှုထမ်းဥပဒေအရသာသနာဝန်ထမ်းတွေအိမ်ဆောင်တဲ့အမျိုးသမီးတွေကိုလဲအင်ကတခုခုအမြဲတမ်းမတန်ဆွမ်းသူတွေနဲ့ပြည်သူ့စစ်မှုထမ်းစင်ခေါ်ရေးဘဟုအဖွဲ့ကအမိန့်ထုတ်ပြန်ပြီးကင်းလွတ်ခွင့်ပြုထားသူတွေကိုစစ်ထဲဝင်ဖို့ကင်းလွတ်ခွင့်ရှိတယ်လို့ပြဋ္ဌာန်းထားပါတယ်တပ်တွင်းသတင်းရှင်မြစ်ကတော့စစ်ကောင်စီကစစ်စစ်တဲ့ဆရာဝန်တွေကိုစစ်စစ်တဲ့နေရာမှာစစ်အဆင့်ချခွင့်မပေးဘဲစစ်အဆင့်ချပါကအရေးယူမယ်ဆိုပြီးညွှန်ကြားထားတယ်လို့အခုလိုစစ်မှုထမ်းခံရမယ့်သူအလုံးကိုစစ်ရောင်းခွင့်ပြုတာဟာသူတို့ကောင်းစားဖို့အတွက်ဖြစ်တယ်လို့ဝေဖန်တာပါဆရာဝန်တယောက်ကစေးအဆင့်ချတယ်ဆိုတာလုံးဝစစ်တပ်နဲ့မသိမ့်လျော်ဘူးလို့မှတ်ချက်ပေးလိုက်တာနဲ့အဲ့ဒီဆရာဝန်အချုပ်ထဲဝင်ရမယ်အဓိကကတော့အမိန့်ကိုပြီးစလွယ်ပေးတာတည်တည်ချာချာတိတိကျကျဘလို့လုံးမလဲဆိုတဲ့ပလန်မရှိတာသူတို့စကားစတွေပဲကောင်းစားသွားတာလက်တဆုပ်စာလူတန်းစားပဲတသက်လုံးကောင်းစားချင်တာအင်ကြီးအင်ကောင်းတွေနဲ့ချမ်းသာပြီးတော့လက်တဆုပ်စာလူတန်းစားတွေပဲနေရရပြီးတော့သူတို့တွေပဲအခွင့်လန်းရပြီးမှမျှတဘူးပေါ့ဟုဆိုပါတယ်တဖက်မှာတော့စစ်ကောင်စီဟာစစ်မှုထမ်းခိုင်းဖို့အတွက်ပြည်သူတွေကိုရက်ွက်နဲ့ခြေရွာတွေမှာအတင်းကျပ်စင်ခေါ်ကမင်းနိုင်ခိုင်းတာပြင်အသက်အရွယ်ပြည့်မီသူတွေကိုရက်ကြီးတွေကဆင်းရင်းတွေတောင်းပြီးလိုက်လံဖမ်းဆီးတာတွေလှုပ်ဆောင်နေပါတယ်။ဒါအပြင်ပြည်သူစစ်မှုထမ်းအပတ်စဉ်နေ့အတွက်သက်ဆိုင်ရာမြို့နယ်တွေမှာတနန်းသားစီးရင်ချုပ်တင်ကောက်ယူနိုင်ဖို့အတွက်သက်ဆိုင်ရာခရိုင်တွေအနေနဲ့စနေတကျကြက်မှတ်ဖို့ဆိုပြီးညွှန်ဝဲညွှန်ကြားထားတာဖြစ်ပါတယ်။ဗမာရေးရနဲ့ပြည်ပခလေးလာရေးဖွဲ့ BACA ရဲ့အစိုးရခန်းစာရစစ်မှုထမ်းအပတ်စဉ်တမနိုင်ငံတော်ကလူငယ်4300ကျော်ကိုစစ်သားစုဆောင်ခံရပြီးတင်းနှန်းချောင်း15ချောင်းကိုပို့ဆောင်ခံထားရတယ်လို့ပြီးခဲ့တဲ့ AB 73ရက်နေ့မှာထုတ်ပြန်ထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဒဂုံစိတ်ကန်းတွင်အုပ်ချုပ်ရေးမှူးနှင့်အဖွဲ့ကအသက်ပြည့်သူအမျိုးသမီးများအထည်ချုပ်တွင်အလုံရမည်ဟုလိုက်လံကြေညာ၍စစ်မှုထမ်းရန်လိမ့်လည်ခေါ်ယူတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းဒဂုံစိတ်ကမ်းမြို့နယ်69ရပ်ကွက်မှာစစ်ကောင်စီကအုပ်ချုပ်ရေးမှူးယာယီမှုများကဦးဆောင်၍အသက်18နှစ်ပြည့်တဲ့အမျိုးသမီးများအထည်ကျုံလုပ်ငန်းမှာအလုံရမည်ဟုဆိုကစစ်မှုထမ်းရန်လိမ့်လည်ခေါ်ယူနေကြောင်းဒဂုံစိတ်ကမ်းမြို့ကံများထံမှသိရပါသည်အသက်18နှစ်ပြည့်သူအမျိုးသမီးများကိုအထည်ကျုံကုမ္ပဏီတစ်ခုမှအလုပ်ပေးမည်ဟုဆိုကအသံချဲ့ဆက်ဖြင့်လိုက်လံကြေညာပြီးအထောက်အထားအနေဖြင့်မှတ်ပုံတင်များကိုပါတောင်းယူကြောင်းဒေသခံများကဆိုပါသည်ရက်ွက်ထဲမှာအတန်ချဲ့ချက်နဲ့လိုက်အော်နေကြတာမှတ်ပုံတင်တစ်ခုပဲအထောက်ထားအနေနဲ့တောင်းနေအသက်ပြည့်သူဖြစ်ရမယ်ပေါ့ရက်ွက်ထဲကတချို့အမျိုးသမီးတွေကနှုံနေထင်နေကြတယ်သူတို့ကဥဆောင်နှုံနေကြတာကရက်ွက်ယာယီမှုတွေအဖွဲပါသူတို့ကညာခေါ်နေကြတာဟုဒဂုံစိတ်ကမ်းမြို့နယ်69ရက်ွက်ရှိအမျိုးသမီးတဦးကပြောကြားပါတယ်အစိုးရအထည်ချုပ်လုပ်ငန်းမှာလစာမှာအနည်းဆုံးငွေကျပ်3သိန်းခွဲမှ4သိန်းထိရရှိမည်ဟုအတန်ချဲ့ဆက်ဖြင့်လိုက်လံကြေညာနေတော်လဲစစ်မှုထမ်းရန်အတွက်သာလိမ့်လည်ခေါ်ယူနေခြင်းဖြစ်တယ်လို့69ရက်ွက်ရှိဒေသခံများကပြောပါရယ်အထည်ချုပ်မှာအလုံးလုံးကန်ရန်အတွက်ခေါ်ယူနေသူများမှာဒဂုံစိတ်ကန်69ရက်ွက်ရှိစစ်ကောင်စီကအုပ်ချုပ်ရေးမှူးသားအဖွဲ့နဲ့တခြားသောယာယီမှုများနဲ့ပူးပေါင်းကဆောင်ရွက်နေပြီးတိတ်တဆိတ်စစ်မှုထမ်းရန်ခေါ်ဆောင်ခံရသူများလည်းရှိနေကြောင်း69ရက်ွက်ရှိဒေသခံများကဆက်လက်ပြောဆိုပါရယ်ထို့ပြင်ပြီးခဲ့တဲ့စစ်မှုထမ်းအပတ်စဉ်တည်းပထမအတုံးမှာလေရန်ကုန်မြို့မှာစစ်တပ်ထောက်ခံပြီးယုံကြည်စိတ်ချရသည့်ကျန်းခိုင်ရေးပါတီဝင်လူငယ်များကိုစစ်မှုထမ်းစီရင်ကောက်ယူ၍ကရင်ပြည်နယ်၊ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်များသို့ပို့ဆောင်ရန်ခေါ်ဆောင်သွားကြောင်းသိရပါသည်။မြမပြည်ဒေသအနှံ့ပြားမှာစစ်ကောင်စီကအုပ်ချုပ်ရေးမှူးယာယီမှုများရဲ့တာသမီများငွေကြေးပြည့်စုံတဲ့လူငယ်များကိုစစ်မှုထမ်းဆောင်ရန်ချမ်းလက်ထားခဲ့ပြီး၎င်းတို့နှင့်အဆင်မပြေသူများကိုသာအများစုစစ်မှုထမ်းဆောင်ရန်စည်ရင်းများထည့်ပေးနေကြောင်းစုံစမ်းသိရှိရပါသည်။
စစ်ကောင်စီရဲ့ပြစ်မှတ်ထားခံရတဲ့ဒေသများဖြစ်ပထမအတုံးမှာရှမ်းပြည်နယ်တောင်ပိုင်းအေယာဝတီရှမ်းကုန်းနဲ့မန္တလေးတိုင်းနဲ့နေပြည်တော်တို့မှာလူဦးရေအများဆုံးစုဆောင်ခံရပြီးမန္တလေးစကိုင်းရှမ်းကုန်းကချင်မွန်ရခိုင်မကွေးအေယာဝတီတိုင်းကလူငယ်ပေါင်း260ဦးထက်မနည်းဟာအတင်းအဓမ္မတပ်သားတပ်များဖြင့်စုဆောင်ခံရခြင်းသို့မဟုတ်ပေါ်တာဆွဲခံရကြောင်းကို ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့လက်နက်ကြီးထိမှန်မှုကြောင့်ကော့ဘရာတပ်ခွဲသုံးကောင်းဆောင်စောထူဖို့အပါဝင်၄ယောက်ကြဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ကော့ဂရိတ်အာရှလမ်းမကြီးပိုင်းမှာမေလ20ရက်ညပိုင်းကစစ်ကောင်စီတပ်ကနေ130မမလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ကော့ဘရာစစ်ကြောင်းတပ်ခွဲသုံးရဲ့ကောင်းဆောင်စောထူဖို့အပါဝင်ရဲဘော်၄ယောက်ကြဆုံးခဲ
ဆရာနာရှင်ကိုတွန်းလှန်လို့စိတ်နဲ့တွန်းလှန်ရေးတိုက်ပွဲတွေထဲရောက်လာခဲ့တာဖြစ်ပါတယ်အခုတော့စောထူဘောဟာတိုက်ပွဲမှာပဲမြင့်မြတ်စွာအသက်ပေးလူသွားခဲ့ပြီဖြစ်ပါတယ် မင်းညာကလက်နက်ကြီးထီလို့ကြာဆုံးသွားတာဟုတ်ပါတယ်၄၀၃ကောဘရာကော်လန်တက်ခွဲ၃ကပါမြောက်ရီကော့ဂရိအာရှလမ်းမပေါ်မှာစစ်ကောင်စီကပြစ်ခတ်တဲ့၁၂၀မမလက်နက်ကြီးထိမှန်ခဲ့တာပါလို့မြေပြင်တော်လှန်ရေးတပ်ဖွဲ့ဝင်တအုပ်ကပြောပါတယ်မြောက်ရီကော့ဂရိအာရှလမ်းကြောင်းကိုစစ်ကောင်စီတပ်တွေထိန်းချုပ်ဖို့စူးစမ်းနေပြီးတာလွန်လက်နက်အင်အား၁၀၀အများပြားအသုံးပြုနေတယ်လို့အဲ့ဒီရဲဘော်ကပြောပြ
ဇလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ပခုတ်ကူမြို့နယ်ကမ်းမနယ်မြေရဲစခန်းကဒုတက်ချက်ရဲဘော်တယောက်လက်နက်ခဲယံတွေနဲ့အလင်းဝင်လာလို့ချက်သိန်း90စုချင်းမြင့်တဲ့သတင်းအကြောင်းကိုတင်ဆက်ပေးပါမယ်။မကွေတိုင်းပခုတ်ကူမြို့နယ်ကမ်းမနယ်မြေရဲစခန်ကဒုတက်ချက်ရဲတအူကလက်နက်ခဲယံတွေနဲ့အလင်းဝင်လာတာကြောင့်ချက်သိန်း90စုချင်းမြင့်ခဲ့တယ်လို့မြိုင်မြို့နယ်ပြည်သူကာကွယ်တပ်ဖွဲ့
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းအရာကိုတင်ဆက်ပေးမယ်တဲ့ရင်ကတော့စိမ့်မောင်နှစ်ရက်နေ့မွန်တက်ဆန်နနာကြီးဆန်ငါးမိနစ်အချိန်မှာမြိုင်ပကဖားနဲ့ချိတ်ဆက်ပြီးဂျီတရီတနတ်တလဲဂျီအတောင်တရ၃၀လက်ပြပုံတစ်လုံးနဲ့အတူအလင်းဝင်ရောက်လာခဲ့တာကြောင့်လက်ပြပုံတစ်လုံးနဲ့အတူအလင်းဝင်ရောက်လာခဲ့တာကြောင့်မြိုင်ပကဖားကစက်သိန်း၅၀စုချင်းမြင်ခဲ့တာလို့သိရှိရပါတယ် အကြံပေးစစ်ကောင်စီလက်အောက်ခံစစ်ကောင်စီတပ်ဖွဲ့ဝင်အနေနဲ့ပြည်သူ့ဘက်ကိုပူးပေါင်းခြင်းမြိုင်ပကဖကိုအမြင့်ဆုံးဆက်သွယ်ပြီးအလင်းဝင်ရောက်နိုင်တယ်လို့မြိုင်ပကဖကဖိတ်ခေါ်ထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့မြိုင်မြို့နယ်မှာစစ်တပ်စစ်ကြောင်းကိုဒရုန်းဖြင့်ဘုံလုံး60ကျင်းချတိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ရှိတပတ်ချောင်းတရာကိုလာရောက်ဖျက်ဆီးခဲ့တဲ့စစ်ကောင်စီတပ်နဲ့လက်အောက်ခံ PNO ပြည်သူ့စစ်တပ်များကိုတောင်လိုင်းရစ်တပ်များကစူပေါင်းတိုက်ခိုက်ရာမှာစစ်တပ်ဘက်မှဆက်နှုတ်ဦးတေဆုံးကြောင်းဘလက်ဖော့စော်တန်ရှမ်းနုကေဒီဖန့်ဖို့မှပြန်ကြားရေးတာဝန်ခံကပြောကြားပါရယ် အလားတူမကွေးတိုင်းမြိုင်မြို့နယ်ဝက်ပုတ်ပြူစောတိရွာရှိအစံဘဲစစ်ကောင်စီတပ်သားများကိုဒရုန်းဖြင့်ပုံသီးအလုံး60ကျင်းချတိုက်ခိုက်ခဲ့ကြောင်းဘာမတိလက်နက်ကြီးပျောက်ကြားတပ်ဖွဲ့မှတာဝန်ရှိသူတအုပ်ကပြောကြားပါရယ်အဆိုပါတိုက်ခိုက်မှုကိုမြိုင်ပကဖဒရုန်းတပ်ဖွဲ့မှဦးစီးပြီးမြိုင်ပခတိုင်ရင်တဲတပ်ခွဲတဲဘာမတိပျောက်ကြားတပ်ဖွဲ့ဓာတ်တော်ပကဖမြိုင်ပကဖတိုင်ရင်တုံတပ်ခွ
်